ဗိုလ်ချုပ်ဆိုင်ရဲ့နှစ်တရတနှစ်ပြည့်မွေးနေ့မှာဗိုလ်ချုပ်နေပြလိုက်ကိုလာရောက်လက်ပတ်သူအရင်နှစ်ကထက်နှေးပါခဲ့ပါတယ်ဒီသင်းကတော့ခိုင်ပန်းနုကပေးပို့ထားပါတယ်ခင်ဗျာဒီနေ့ဟာဗိုလ်ချုပ်ဆိုင်ရဲ့မွေးနေ့နဲ့မွေးရက်တိုက်တဲ့တရတနှစ်မြောက်မွေးနေ့ဖြစ်ပေမဲ့ဗိုလ်ချုပ်နေအိမ်ပြလိုက်ကိုလာရောက်ကြည့်ရှုသူအရင်နှစ်ထက်နှေးပါသွားတာတွေ့ရပါတယ်ဒါပေမဲ့နှစ်စဉ်ကျွေးနေကြပဲပြုံးတဲ့နံပြားကိုဗိုလ်ချုပ်နေရက်ွက်တွင်ကပြည်သူတွေစူပောင်းကျွေးမွေးနေကြပါတယ်တူတူကြကြအနေနဲ့ဗိုလ်ချုပ်ဝတ်ခဲ့မှုတဲ့လောင်းကုတ်ပုံစံတူအင်ကြီးနဲ့အမတ်တရတပ်ပုံရိုက်ကူးပေးရရှိပါတယ်ဗိုလ်ချုပ်အဆောင်ဆိုတာရှင်းရှင်းပြောရင်သူဝတ်စားဝတ်ခဲ့တယ်လည်းအများကြီးမရှိပဲခင်ဗျညာမရှိတော့သူရဲ့တကယ် trade mark ကသူဒီလိုကုတ်မျိုးနဲ့ပေါ့နော်အဲ့တော့ကုတ်တစ်ခုစီစဉ်တယ်စီစဉ်ပြီးတော့ဒီပြတဲ့ကိုလာတဲ့အခါမှာလည်းအမတ်တရတပ်ပုံတွေရိုက်ကြတဲ့အခါမှာဒီလိုကုတ်ကလေးနဲ့ဝတ်ပြီးတော့ဘုံယူစွာနဲ့ရိုက်လို့ရအောင်ဆိုပြီးတော့စီစဉ်ပေးရခြင်းဖြစ်ပါတယ်ဗိုလ်ချုပ်နေပြလိုက်ကိုဒီကနေ့ဖေဖော်ဝါရီ7ရက်နေ့မှာမနက်8နာရီကနေညနေ4နာရီထိဖွင့်လှစ်ထားမှာဖြစ်ပါတယ်အရင်နှစ်တွေကဗိုလ်ချုပ်ဆန်းပြလိုက်ကိုလာရောက်ကြည့်ရှုသူ3000ကျော်ထိရှိခဲ့ပါတယ်ဗိုလ်ချုပ်နေပြလိုက်ကိုလာရောက်ကြည့်ရှုတဲ့အကြောင်းသူတူဦးကဗိုလ်ချုပ်အပေါ်ထားတဲ့သူ့ရဲ့အမြင်ကိုခုလိုပြောပါတယ်ဗိုလ်ချုပ်အဆန်းနဲ့ပတ်သက်ပြီးတော့အမတ်တက်ပြတဲ့စကားတော့မြန်မာနိုင်ငံမှာနေတွေအများကြီးရှိတဲ့အချိန်မှာနေတိုင်းနေတိုင်းကိုပြောပါတယ်ဒါပေမဲ့မပြောရတဲ့နေလေးတနေ့ညိတ်ကြခဲ့နေလေးတနေ့ကတော့ဇူလိုင်19ရက်နေ့ဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့တမီးတို့ရဲ့ဖခင်ဘူကျောင်းအောင်စံလုံးကြံခံလိုက်ရတဲ့နေ့မျိုးတို့အရင်ကဘူကျောင်းအောင်စံနေပြရိုက်ကိုအာဇာနည်နေ့တနေ့တည်းသာဖွင့်လှစ်ခဲ့တာဖြစ်ပေမဲ့အစိုးရတဲ့လက်ထက်ပြန်လဲဖွင့်လှစ်ခဲ့တာ9နှစ်ရှိပြီဖြစ်ပါတယ်။ဘူကျောင်းနေပြရိုက်ဟာနှစ်ပေါင်းများစွာကြာမြင့်ခဲ့ပြီဖြစ်တာကြောင့်တချို့နေရာတွေမှာပြန်လဲပြုပြင်မှုတွေလုပ်ဖို့လိုအပ်နေပါတယ်။ကျွန်မခိုင်ပန်းနုပါ